bana fashion one ni ba duwa long one knitting bana style thura ra ba letter dot dot win ne no thoni le ti twa no lwe ba de dilo myo le ya ro the da bana the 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 wa wa le thu pe chin ne sei na dilo version 1 pon le o thong pe ya ba me no da le na myo lut tha pe de bana chuma pi yo no to ku wa ja ro version 2 ba version 2 ja ro tu wa lwe de yan lwe de no thu wa da myan le yan myet ne dai me tu ja ro Oh, fashion one out of my tail, but not two hundred to a lad, to tell a mink lady, to a supporting daughter, pons and leave, not to yet my party, knitting, stein, idiotic. Oh, fashion one out of two up, no. Mamma, what the my idea, fashion one, but not fashion one, or long one, knitting, stein, pop, devil, not long one, they say devil, not they say two are it. ตัวจ๊ะจ๊ะจ๊ะดินิดเดสไตล์ก็တော့เต็มပေါ်ဘောเนาะဒါပေမဲ့လည်းသူဟာလေးเนี่ยသူคิวတီတိုက်လေးဖြစ်သွားတယ်ဘောเนาะအဲကြောင့်မလို့ကဲကိုကဘောเนาะဘယ်ဟာလေးเนี่ยထိုးမလဲဘောဘယ်ဖက်ရှင်နဲ့ထိုးမလဲဆိုရွှေလိုက်ဘောเนาะဖက်ရှင်ဝမ်းလားဖက်ရှင်တူလားဘောเนาะဒီလိုမျိုးထက်ထက်လေးเนี่ยဒီလိုတွေ့လဲတူလေးဖြစ်သွားတဲ့ပုံစံနေရတော့ဖက်ရှင်ဝမ်းမဟုတ်ဘူးဒီလိုမျိုးคิวတီတ
ဒီလိုမျိုးလေးပါနော်ရှင်ကြီးလိုက်ပြီးတော့မှထိုးပြီးတော့မှပဲပုံစံမတူဆိုဖြစ်မှာဆိုလို့လေအဲကျမကဒီ group မှာပေါ့နော်version အမျိုးနဲ့တင်ပေးမှာမလို့ပါနော်ဟုတ်ကြိုက်တဲ့ version ကိုရွေးပြီးထိုးပေးကြပါလေကျေးဇူးပါနော်ဘောနော်ဒီလိုမျိုးလေးပေါ့နော်ရှင်ကြီးလိုက်ရင်တော့တော်တော်ကွာတယ်ဒီဟာကပို့ပြီးရောလာတယ် ဒီဟာကိုမထိုးသေးဘူးဆိုရင်ဒီဟာပဲရင်ထိုးခြင်းဒီဟာကိုလှတယ်လို့ထင်တယ်ဒါပေမဲ့ဒီဟာကိုထိုးလိုက်ပြီဆိုရင်တော့ဒီဟာကပို့ပြီးလှတယ်ဒါကကြတာဒုတိယအဆင့်ဖြစ်သွားတယ်ပေါ့နော်အင်ဂျင်နဲ့ထည့်ရှင်ထားနေတာမှဒီဟာပို့ပြီးလှတယ်နော်ဒါပေမဲ့ဒါကတော့အရင်လွယ်တယ်နော်မြန်လဲမြန်နဲ့လွယ်တယ်လွယ်တယ်ပုံမှန်ပုံမှန်ဒီလိုမျိုးပုံပေါ့နော်နစ်တင်လောက်ပဲဆိုရင်တော့ဒီဟာ